တော့အဖြစ်ဒီညမှာလည်းပြန်လဲပြီးတော့တို့တို့စူယောင်းရတဲ့ခွန်ပြင်ဆင်ပေးတယ်တန်တက်ရှင်ရတဲ့ခွန်ပြင်ဆင်ပေးတယ်နှုတ်ကပတ်တော်တင်ကြဖို့ရန်အတွက်ချင်းကုန်းကောင်းပြင်ဆင်ပေးတယ်ဘုရားရှင်မင်းမတို့တာယပုံကြည့်ပါစေအာမင်ဆက်ပြီးဖို့ရန်အတွက်ကျွန်တော်တို့ပထမဦးဆုံးအနေနဲ့ကျွန်တော်တို့စက်ပါနိုင်အောင်စူတောင်းကြရအောင်ကျမ်းစာလေးလောက်ကမှာတက်ရှင်တဲ့ဖေဟာကောင်းမြတ်တဲ့ဖေဟာကိုရောကိုယေရှုတင်နေခရစ်ရှင်ဖေဟာကိုရဲ့နှုတ်ကပတ်တော်ဟာယုံကြည်ရင်လည်းမှန်ကန်နေတယ်မယုံကြည်လည်းမှန်ကန်နေတာဖြစ်တယ်ခရစ်ရှင်ဖေဟာနှုတ်ကပတ်တော်ဟာမဆာငှရင်လည်းအရေးကြီးတဲ့အရာဖြစ်တယ်ဆာငှရင်လည်းအရေးကြီးတဲ့အရာဖြစ်တယ်ခရစ်ရှင်ဖေဟာအကဲကိုမျက်စိနဲ့မမြင်ရပေမဲ့အရာခတ်သိမ်းအလုံးစုံလို့ပူပန်စင်းအုပ်စုပန်တာပြီးတော့တကယ်တည်ရှိတဲ့ဖေဟာဖြစ်တယ်ဒီနေ့မှသာတို့ဒီနေရာကိုရောက်ရှိလာပြီးတော့နှုတ်ကပတ်တော်ကိုတပံပြန်လဲပြီးတော့ခံယူကြမှာဖြစ်တယ်လိလာကြမှာဖြစ်တယ်လူဖြစ်တဲ့အတွက်ကြောင့်မပြေဆုံးပြောင်းရောက်စီတိုင်းကိုနားလည်နိုင်ပုံရံတော်ဝိညာဉ်တော်ဖျားကျွန်းနဲ့လမ်းပြပူဆောင်ပြီးပါရောက်စီတိုင်းတတတိတိမှာတတမှာထိမြင့်တိဆောက်စရာပြင်းစင်စရာစင်ချင်းစရာဖြစ်ပြီးတော့ခရစ်ရှင်ဘုရားရဲ့အလိုတော်အတိုင်းအသက်ရှင်ရှောင်းလန်းနိုင်ဖို့လမ်းပြတော်မူပါဘာရဲ့တတလည်းအသုံးပြုတော်မူပါစနဲ့ဆုံးချင်လည်းလယုံတော်ရဲ့စက္ကနနဲ့ဝိညာဉ်တော်ဖျားလမ်းပြဖွင့်ပြအလင်းပေးပါဒီစရောကယုန်နာတော့ပေါင်းတော့ပြည်ရှံကြောင်းဝန်ခံလိုက်ခရစ်တော်နာမောင်ပြည့်ပြီလို့ဆိုတော့စက္ကန့်နှံကြတော့ပါနေဆိုခင်အာမင်တော့ဒီညမှာတော့ကျွန်တော်တို့ဒီနောက်ဆုံးသောမျိုးဆက်ဆိုတော့ကျွန်တော်တို့ပေါ့နော်ဒီ prophet future ဆယ်ချက်ကိုကြည့်ချင်းအဖြစ်ကျွန်တော်တို့နောက်ဆုံးသောမျိုးဆက်တွေဖြစ်တယ်နောက်ဆုံးသောခေတ်ကာလအထဲမှာကျွန်တော်တို့ရောက်နေတဲ့သူတွေဖြစ်တယ်ပူရာနော်နောက်ဆုံးသောပူရာကိစ္စကိုကျွန်တော်တို့ရောက်ရှိနေတဲ့မျိုးဆက်ကြီးဖြစ်တယ်ဆိုတော့ကျွန်တော်တို့သိရတာဖြစ်တယ်ဒီဆယ်ချက်ဒီနောက်ဆုံးသောခေတ်ကာလနဲ့ပတ်သက်လို့ပေါ့နော်ခံယူချက်၃ခုရှိပါတယ်ဒါကတော့ဘုဟုသုတအနေနဲ့ဖြစ်တယ်နံပါတ်၁ကတော့ skepticism လို့ခေါ်တဲ့ဒီလုံးဝတန်တရားရှိတဲ့သူတွေဖြစ်တယ်ချီဆောင်ခြင်းဆိုတာမလာဘူးအရင်တော့ကပပဦးကလေးကဖြစ်တာအခုလည်းဖြစ်နေတာဖြစ်တယ်ငါထင်ထုတ်တာလည်းဒါဂယုဆိုင်ဆံမလို့အရင်ကလည်းဖြစ်တယ်ကိုယ်လည်းဖြစ်တယ်နောက်လည်းဖြစ်အောင်မှဖြစ်တယ်ဆိုလို့ရောသူတို့ကအားမတိမ်မထူးနေမထူးပေါ့နော်အားမကိုထူးတဆန်းသူတို့အနေနဲ့မရှိဘူးစိတ်လုံရှောင်းမှုမရှိပြင်းစင်မှုမရှိဘူးတန်တရားနဲ့ပဲသက်ရှင်နေသူဖြစ်တယ်အယုံကြည်မရှိတဲ့သူဖြစ်တယ်ခရိယာနေထဲမှာလည်းရှိတယ်လို့မယုံကြည်သူတွေထဲမှာလည်းရှိတယ်ဒီခံယူချက်ခံယူရတဲ့သူရှိတယ်နံပါတ်၄ sensationalism ဆိုတဲ့အရာကတော့အရာကိုဘယ်လိုပြောမလဲခံစားပြီးတော့အရန်ကိုပေါ့နော်အစွမ်းရောက်တဲ့ဖင်မှာပါတယ်အနာနေလာတော့မနဲ့ဖြံရောက်တော့လဲဆိုပြီးတော့အရန်တစ်ဖက်ကန်းခတ်သွားတယ်အရန်ကိုတဲတဲထိပ်ပြီးတော့အရန်ဟိုဖြစ်သွားပြီဆိုပြီးတော့စီပွားလုပ်ထားတဲ့ဟာလည်းဆက်မလုပ်တော့ဘူးဒီတချို့ဆိုရင်တော့ဒီစိုက်ထားတဲ့အာလုံးတွေတော့ပြန်ပေါ်စားတယ်အလိုမျိုးပေါ့နော်တချို့ဆိုရင်လည်းအိမ်ကြီးရောင်းပြီးတော့ဘာမှကိုမလုပ်တော့ဘူးတခါတည်းအလုပ်တော့မှမလုပ်တော့ပဲနဲ့အဲ့လိုမျိုးနေတာအဲ့လိုခံယူရတဲ့အဖွဲ့ရှိတယ် sensationalism လို့ခေါ်တယ်အရာကိုတက်တက်တစ်ဖက်ကကောင်းတယ်မကောင်းတာပေါ့ဒါပေမဲ့ဘယ်လိုပြောမလဲအရာကိုဒီတစ်ဖက်လွန်သွားတဲ့အခါမှာလေ over ဖြစ်သွားတဲ့အခါမှာဒီပေါ့နော်ဘုရားသခင်ကကျွန်တော်တို့ကိုဉာဏ်ပညာနဲ့ပေးထားတဲ့အခါမှာချီဆောင်ချင်းလာပို့ရတဲ့မနဲ့ဖြံလာမယ်အနာမနာတော့မယ်ဆိုပြီးတော့ကျွန်တော်တို့ညှော်လင့်ထားမှာဖြစ်တယ်လို့လူလောကမှာလည်းပြင်ဆင်ပြီးတော့ကျွန်တော်တို့မလာသေးဘူးဆိုရင်ဟိပောင်းတရားအတွက်ကျွန်တော်တို့အစီအစဉ်ညအမှုတော်များအတွက်ဘယ်လိုပါဝင်မလဲရေးဆွဲပြီးတော့ကျွန်တော်တို့ planning နဲ့တကယ်ကိုအသက်ရှင်ပုံရံအတွက်ဘုရားကလိုချင်တာဖြစ်တယ်။ဒါကိုပိုင်းတာဖို့ဖြစ်တယ်။နံပါတ်3အစဉ်ကတော့ stick setting လို့ခေါ်တဲ့အကျိုးအကြောင်းဖြစ်ပြနေတဲ့အရာတွေကိုစဉ်းချင်တယ်။စမ်းစာနဲ့ပြန်ကြည့်ပြီးတော့ဟောတကယ်နေနေပြီဆိုတော့အာနေဆိုပြီးတော့တကယ်ကိုအကျိုးအကြောင်းစဉ်းချင်ပြီးတော့အကုန်လုံးဖြစ်ပြနေတဲ့အရာနဲ့ kait နေအောင်တကယ်ကိုစံစာနဲ့ပိုင်းခြားပြီးတော့အဲ့ဒီတိုင်းပြင်ဆင်ပြီးတော့လက်ခံရုံကြည့်တဲ့သူတွေဖြစ်တယ်။ဆိုတော့သုံးခုရှိတယ်။သုံးခုတည်းကကျွန်တော်တို့ပဲဖွဲ့တယ်မှာပါတယ်ဆိုတော့ပြန်လည်ပြီးတော့စမ်းစစ်ဖို့ဖြစ်တယ်နော်။နံပါတ်3ကကောင်းတဲ့အရာဖြစ်တယ်နော်။နံပါတ်1အနေနဲ့ prophet future ဆယ်ချက်ရှိတဲ့အထက်ကနော်။နံပါတ်1အနေနဲ့ဉာဏ်ပညာဘုံပေါ်မယ်လို့ပြောထားတယ်။တန်ရလ7 4ကိုကျွန်တော်တို့တရားကဖတ်ပေးပါနံပါတ်1ကစာခရစ်14စနေကနေ15အထိဖြစ်တယ်နော်တယောက်ကဒီအရှာယ66ရှိကိုအပိဖို့ဖြစ်တယ်ဘယ်လိုနော်ကျွန်တော်ဂျမ်ပိုင်လေးဖတ်သွားမယ်သူလူရှင်းနေပေါ့မယ်တယ်ရတော့စနေလေး
သင်တန်လောက်ဘူကအမှုရောက်ဒီကာလတိုင်အောင်ဤစကားတော်တို့ကိုပြည့်၍စာဆောင်ကိုတစိမ့်ခတ်ထားတော့အများသောသူတို့သည်ထိုစာကိုချီးရှုတော်အဖြစ်ပညာတိုးပွားသိပြီဟုပြောဆို၏ဆိုတော့ပညာတိုးပွားမယ်လို့ပြောအင်္ဂလိပ်လို့ဆိုတော့ဒီပေါ့နော်ဒီမြန်မာလို့ဆိုတော့ပညာတိုးပွားမယ်လို့ပြောထားတာပေါ့နော်အင်္ဂလိပ်လို့ဆိုတော့ဒီမူရင်းအတိတ်ပင်မှာ knowledge explosion လို့ပြောထားတယ်ဉာဏ်ပညာတွေပေါ်ကွဲပြီးတော့အရန်ကိုအမတမကိုလူတွေကရန်တိုးတက်မယ်ပညာတွေတိုးပွားမယ်လို့ပြောတဲ့အချိန်ဒီခေတ်ကာလဟာအရင်တုန်းကချီချင်းနဲ့ခရီးပေါ်ရခဲတွေတုံးရတယ်အရင်တုန်းကဆိုရင်ကျွန်တော်တို့ကားတော်မှနော်ဖွချက်ဖွချက်နဲ့အကြာကြီးပေါ်ရငင်းပြီးတုံးရတယ်အကြာကြီးပဲအခုဆိုတော့ကပါကြီးအချင်းချင်းလေးဖြစ်တယ်အမတမကြီးစန်းလို့မြန်နဲ့ယထာတွေပေါ်လာပြီးတကယ့်ကိုဒီအတန်ဟုံးနဲ့ရောက်တဲ့ဒီရင်နေပေါ်လာပြီးပူပူပြီးတော့လူတွေကခရီးသွားတာများလာတယ်စေပညာပိုင်းဆိုင်ရာမှာလည်းဒီလိုပဲနှလုံးတွေမကောင်းတော့ဘူးဆိုရင်တခါတည်းခွဲထုတ်ပြီးတော့တခြားလူရဲ့နှလုံးကိုလည်းထည့်ပြီးတော့စားထုတ်လို့လို့ရနေပြီးမျက်လုံးတွေထုတ်တခြားမျက်စိကိုလည်းတတ်လို့ရနေပြီးအဖက်ဖက်မှာကောင်းမှုမှရောမကောင်းမှုမှရောနော်သိပ္ပံအတတ်ပညာတွေအင်မတားမှဒိုးပွားပြီးတော့အခုခေတ်ကဒီ prophet future ကခုချင်းဖြစ်တယ်ကိုကျွန်တော်တို့ပြောလို့ရတယ်။အဲမဲ့တခုရှိတာတော့အနာဂတ်ကိုသိနိုင်တဲ့စိတ်ကတော့အခုထိတော့မပေါ်သေးဘူး။ဒါတော့မှသူတို့ရတီဥတူတွေကိုချုပ်တင်ခံမှန်းလို့ရနေပြီ။မနေ့ပြန်ပါဖြစ်မလဲနောက်တစ်ပတ်တောက်ကြနေဆိုရင်ဘယ်လိုရတီဥတူဖြစ်မလဲဆိုတော့အင်မလာမလူတွေကအစွန်းရှေ့ကိုရောက်နေပြီ။အရန်ကိုညံပြင်းရာတွေထက်မြက်ပြီးတော့တော်တော်လေးကိုနော်တော်နေကြတဲ့ချင်းဖြစ်တယ်။ဒါကကျမ်းစာပြည့်စုံနေတာဖြစ်တယ်။ကျွန်တော်တို့ဘုရားကဖန်ဆင်းပေးကြတဲ့ကသူနဲ့တရံတူအောင်ဖန်ဆင်းပေးတဲ့အပိုင်းမှာစာတန်ကအဖြစ်အပျက်ချေလဲပြီးတော့ကြာရောက်သွားခဲ့ပြီးမယ်။အကျွန်းအကြံလေးနော်။ဒီဉာဏ်ပညာပိုင်းဆိုင်ရာမှာဖြောက်မှချင်းပိုင်းဆိုင်ရာမှာလုံးဝအကျရှုံးပြီးတော့ဉာဏ်ပညာပိုင်းဆိုင်ရာမှာဘုရားကနော်ထည့်ပေးထားတဲ့အားတွေရှိတယ်။ဒါကြောင့်ကျွန်တော်တို့မှလည်းအစွမ်းစားရှိတယ်ကျွန်တော်တို့အကုန်လုံးမသုံးတာဖြစ်တယ်။တကုံကြိုးစားပြီးတော့တခုခုလိုက်စားရဲဆိုရင်အဲ့ဒီကြိုးစားတဲ့အတိုင်းယုံကြည်တာမယုံကြည်တာပါတာကျွန်တော်တို့စွမ်းစားရှိတယ်ကျွန်တော်တို့အားလုံးတိုင်းပါပဲဝိဉာဉ်ကလူတယောက်ကိုဖျားတာလောကကိုမွေးလိုက်ဒီဆိုတာနဲ့ဘာမှမပါလာတာမှန်ပေမဲ့ဒီအစွမ်းစားတွေထဲလဲမြေပါရမီတွေပါလာတယ်ကျွန်တော်တို့ပါလေကျွန်တော်တို့ဖျားလက်ခင်ရဲ့ဒီကြီးမားတဲ့အကျံစီလူသားတွေကိုချစ်တဲ့အရာဖြစ်တယ်ဆိုတော့ခုခေတ်ကတကယ်ကိုဒီခေတ်ပဲဖြစ်ခဲ့နောက်ဆုံးသောမျိုးဆက်တွေကျွန်တော်တို့ဖြစ်တယ်ဆိုတော့ကိုပြီးပါအချိန်ကာလအင်မတန်မှနည်းနေလို့ဆိုတော့ကျွန်တော်တွေ့ရတယ်နောက်တစ်ချက်ကတော့ဒီ sacred set လေးစနစ်ကနေ15ဖြစ်တယ်ဒီလိုစလမျိုးကိုတဲ့တော့ဒီမျိုးအပေါင်းတို့နဲ့ခါရတ်တွေပြေတော့မျိုးတော့ဒီတန်ကူမူကချီပြည့်ရဲ့ပြည့်တူတာစတော့ပြည့်တယ်ဘာမြတ်တဲ့မြတ်လုံးကျော်ပြည့်တယ်ရာဒီလေကဒွင်းနိုင်တော့ပြည်လေသူနည်းနဲ့ပါရပြာအကူတော့ကြောင့်သူတို့ဒီအလုံးညုံချင်းခဏပြူတယောက်ကိုတယောက်လက်ချင်းရက်တော်လေတယောက်ကိုတယောက်တိုက်ယူတတ်ကြလိမ့်မည်ယူရအမျိုးသားတို့ဒီလက်ချင်းစလင်းညုံနိုင်တိုက်ကြလိမ့်မည်ပတ်လည်နိုင်နေတော့တပါအမျိုးသားအပေါင်းတို့ပုစ္ဆာစည်းစိမ်တည်ဖို့တော့များစွာတော့ရွှေငွေအဝတ်တစားစုပုံလက်ရှိလိမ့်မည်မြင်းလာကလောက်မိမဆိုင်ပြန်တူတက်ပြီးစတမြတ်တော်တိတ်ဆန်လို့လေပြီးတော့ဗီရန်ဒီအထက်စုခဲ့ပြီးတော့ဗီရန်နဲ့ပြည်လေးနီးစတိချင်းမှကြည့်တဲ့အခါမှာနံပါတ်1လူတွေတည်မယ်နံပါတ်2ဥစ္စာပစ္စည်းတွေအကုန်လုံးပြောင်းသွားမယ်နံပါတ်3တက်ရှိတတဝါတွေပါမကြအကုန်ပြည်မယ်လို့ပြောထားတယ်ဇာခရီကြီးကတော့သူ့အတွက်အရန်ထူးစားမှဖြစ်တယ်ဘာကိုဆိုလိုတာလဲဆိုတော့တော်တော်လေးထူးစားမှဖြစ်တယ်အခုချိန်တခြားပြန်ကြည့်တဲ့အခါမှာတကယ်ကျန်းစာလေ့လာတဲ့သူတွေတော့တွေ့ရှိထားတာဖြစ်တယ်။အဲ topic ဖုံးဆိုတာထွက်နေပြီ။ကျွန်တော်တို့ nuclear ပုံတော်မှာအင်မတာမှပြင်တာဖြစ်တယ်။မျိုးဆက်ပစ်တီတော်မှာတခါတည်းကိုဝင်ဆောင်တဲ့သူတွေတော်အဲ့ဒီရန်ငွေရှူလို့မွေးလာတဲ့ကလေးကိုအုံထောင်မကောင်းပဲမွေးလာတဲ့တခါတည်းတချို့ကနော်ခန္ဓာကိုယ်မပြည့်စုံနဲ့ကြမပြည့်ပဲမွေးလာကုန်ကြတယ်။အဲ့လိုဒီ nuclear ပုံတော်ပြင်တာဖြစ်တယ်။အဲ topic ဖုံးကတော့အရန်ပြင်းတယ်အခုဒီပုံကြီးကအစင်သိရှိနေပြီဣတရေလလူမျိုးတွေလည်းထဲမှာရှိထားပြီဒီဒ
တတိယကဘာစစ်မှာကပါလုံးကဝိုင်းလာမှာဖြစ်တယ်သူတို့အဲ့ဒါတွေလည်းသုံးမှာဖြစ်တယ်သူချစ်ဖြစ်ရလက်ပင်းနဲ့ဒီလိုရနေရင်တန်လန်းကြီးနဲ့ကိုဘာဖြစ်တော်မလဲဆိုတာအသားတွေကတခါလေပြက်ကြပြီးကျွေကြသွားမယ်မျက်အိမ်တွေကမျက်လုံးတွေတခါလေကျွေကြသွားမယ်ပြင်းတာအရန်ပြင်းချက်ကိုပြောတာဖြစ်တယ်သူတို့ atomic bomb ကိုပြည်ပံပညာရှင်လေ့လာချက်အရာသူ့ရဲ့ဒူအားလေမီလီယံနော်150မီလီယံဒီဂရီဖာရင်ဟိုက်ရှိအမတန်မှပြင်းတာအခုကျွန်တော်တို့ဟစ်ဖွင့်လာတော့မှနော်ဂျာလာလို့ရှိရင်မခံနိုင်ဘူးဆိုတော့ဒါက million of a second the second မှာဖြစ်တယ် the second မှာဒီလောက်အပူချင်းပြင်းတဲ့အရာဖြစ်တယ်လူကမခံနိုင်ဘူးတခါလေဂျေးလိုက်တာနဲ့အကုန်လုံးအသားတွေကမရှိတော့အဲ့လိုဖြစ်တာအလိုတချာအသားတချာဖြစ်ကုန်အကုန်လုံးပျော်သွားတဲ့သဘောမျိုးပြင်းတော့အာကြီးလို့ဆိုတော့အဲ့လိုအထီးပြင်းတဲ့ပုံကြီးကပါကိုဖြစ်မဲ့ပုံကြီးကိုပိုင်ဆိုင်ထားကြပြီဒါတည်းကကပါစစ်ဖြစ်ပေါ်အကုန်လုံးကလက်နဲ့တည်ပြင်းထားကြတယ်ကျွန်တော်တို့အားလုံးကြားတဲ့အတိုင်းနဲ့အခုဆိုနေဒါတည်းကကပါစစ်စစ်မီးကဟိုဖြစ်နေပြီ IS ကဖြစ်တာတော့တပိုင်းပေါ့ IS ကလည်းရွယ်ချက်ရှိရှိဖြစ်မှာဖြစ်တယ်တချို့နိုင်ငံရေးပြည်နှောင်မြင်ရှိတဲ့သူတွေကတော့ ISD ကိုလောက်တာနောက်ဆုံး Israel ကိုသွားထွက်ဖို့လည်းသူတို့တို့ကတဘောမှရှိရတယ်။ Paris မြို့အတိုက်ခံရတဲ့အထဲမှာတော့မှသူတို့က Israel ကိုပါဆွဲထည့်တာ Israel နဲ့ပါဆိုပြီးတယောက်ကအဲ့တော့တော်လေးကိုအချိန်လေးစိုးမှဖြစ်တယ်အခုဒီမဟာမိတ်နေတိုးတက်နော်ဒီတူရကီကရပ်တည်ပြီးတာဖြစ်တယ်ရုရှားနဲ့ဒီကနေ့မဟာမိတ်ဖြစ်တယ်ဆိုတော့စစ်ဖြစ်မယ်ဆိုရင်ကပါစစ်ထားဖြစ်ပေါ်ရတော့ဖြစ်တယ်။နောက်ဆုံးသူတို့ရဲ့ဦးတည်ချက်သူတို့ဝိုင်းပြီးတိုက်လာမယ်အရာကတော့ဒီစရိဖြစ်မှာဖြစ်တယ်။ဒါတည်းကကပါစစ်ကြီးဟာဖြစ်ပြီးတော့နော်အကုန်လုံးဝိုင်းပြီးတိုက်လာမယ်သူတို့ကလည်းအစကုံတိုက်မယ်ဒီကလည်းအစကုံတိုက်မယ်တော်တော်တေးကြမယ်ဤဒေလာလီလူမျိုးတွေတော့မခံနိုင်တော့အောင်ရှုံးလို့ညီပါဖြစ်လာဒါပေမဲ့အဲ့ဒီတိုက်ပွဲကိုအဆုံးသတ်ပြီးမှသာခရစ်တော်ပဲဖြစ်တဲ့တန်တော်တောင်ပေါ်မှာဒုတိယကြွလာခြင်းသူပြန်ကြွလာပြီးစာခရစ်ဆက်လေးမှာပြောထားတဲ့အရာဖာတရားစစ်ပွဲကိုကပါတရားစစ်ပွဲကိုအဆုံးသတ်ပြီးတော့ဒီပြန်ကြွလာပြီးတော့သူကိုယ်နိုင်ငံသူတို့တိုက်ပြီးတော့နိုင်ငံယေရုရှလင်မြို့မှာသူနန်းထိုင်ပြီးတော့အုပ်စိုးမယ်ယဉ်ကျေးမှုတစ်ခုကိုယ်ကိုချင်းတစ်မျိုးစကားတစ်မျိုးเนาะအစိုးရဒီကိုလုပ်ပြီးတော့ဘယင်အဖြစ်ပြန်ကြွာလာပြီးတော့လောကကိုအုပ်စိုးကိုရတဲ့ကြွာလာမှာဖြစ်တယ်ဆိုတော့အဲ့ဒီအရာတွေနောက်ဆုံးခေတ်ဖြစ်နေပြီ Prophet Future တီကဘုံပြည့်စုံနေတာဖြစ်တယ်ဆိုတော့အေရကိုကြည်ချင်းအဖြစ်ဒီလိုအင်မတန်မှကိုချင်းဤကလာတာဖြစ်တယ်ကျွန်တော်တို့ဟာနောက်ဆုံးမျိုးဆက်တီဖြစ်နေတယ်နောက်ဆုံးတော့ခေတ်ကာလမှာရပ်တည်နေတဲ့သူတွေဖြစ်တယ်ဆိုတော့သိဖို့ဖြစ်တယ်နံပါတ်3ဤတိလာပြန်လည်မွေးဖွားခြင်းဖြစ်တဲ့ဟေရှာယ66ဘိုင်ရဲ့ရှိကပရိုဖက်ဖျူချာဖြစ်တဲ့တည်ရတာတော့ထိုတို့တော်အမှုကိုအဘယ်သူဒီကြားမှုတည်းထိုတို့တော်အမှုတို့ကိုအဘယ်သူဒီမြင်မှုတည်းဒါတိုင်းနိုင်ငံကိုတစ်နှစ်ချင်းချင်းဖွားတတ်သလိုပြည်သူပြည်သားအပေါင်းတို့ကိုတကယ်နဲ့ဖွားတတ်သလိုဒီအိုတို့တပီးဒီဒါဖွားခြင်းဝိညာဉ်ကိုခံအပ်ဆဲဆဲတွေဒါများကိုဖွားမြေပါတီတကတာဖွားမြေအကြောင်းကုန်ကတိတိစီရင်ပြီးမှမဖွားစီပဲနေရမည်တော်ဟုထာဝရဘုရားမေးတော်မူ၏ငါသည်ဟုတ်ကဲ့ငါသည်ပရိသတ်ပေးပြီးမှမဖွားနိုင်အောင်ချုပ်ထားရမည်တော်ဟုတင်ဤဘုရားခင်မေးတော်မူ၏ယေရုရှလင်မြို့ကိုချစ်တော်သူအပေါင်းတို့သူလေးအတူဝမ်းမြောက်ရှင်လန်းကြလောယေရုရှလင်မြို့အတွက်စိတ်မသာညီးတော်သောသူအပေါင်းတို့သူလေးအတူအလိုဝမ်းမြောက်ကြလောတို့ပြုလေသည်ဤချမ်းသာခြင်းတာမြတ်ကိုဆို၍ဝါကြလိမ့်မည်သူဤစည်းစိမ်ကျွယ်ဝခြင်းအထက်ကထုတ်ယူ၍မွေးတော်ကြလိမ့်မည်ဆိုတော့ဒီနေရာမှာ prophet ဒီဧရှာယကြီးကပြောထားတယ်တနေ့အထဲမှာသာဖွားလို့ရလို့လားဆိုပြီးတော့သူက prophet future နဲ့ပြုထားတာဖြစ်တယ်ဤသေးလနိုင်ငံပြန်လည်ပြီးတော့တည်ထောင်နိုင်ဖို့ရာအတွက်ကျူတူပြီးတော့ prophet future ဖြစ်ဒီအရာကဣသေလလူမျိုးတွေသူတို့နိုင်ငံမှာ80-90ကစပြီးတော့နော်ဂျူးလူမျိုးတွေကိုဒီရောမ empire ကနှိပ်စက်ပြီးတော့ကပအရရကိုပြန့်နှံ့သွားကြတာဖြစ်တယ်ကျွန်တော်တို့လုံးဝကိုနိုင်ငံမတည်ထောင်နိုင်ဘူး
ဒီဖေတလာကလည်းတတ်တယ်အဲ့ဒါမတိုင်ခင်ဒီစပန်နစ်တီကလည်းတတ်တယ်သူတို့ဒီကမောင်းထုတ်တယ်ဒီဒီအမေရိကကိုခရစ်စတိုဖာဟိုလမ်ကိုလမ်ပတ်စ်ကသူတို့ကိုခေါ်နှားဖို့ရန်အတွက်နေရာတွေပေးတယ်ဒါကြောင့်လည်းအမေရိကကောင်းချီးခံစားရဖြစ်တယ်ပေါ့နော်အဲ့တော့ဒီလိုနဲ့အရိုက်ရမှာပြန့်လွန်သွားကြတယ်ဒါပေမဲ့နော်မေလ15,948မှာတော့တရက်ထဲနေသူတို့တခါတယ်ဣတရီလနိုင်ငံဒီပြည်ထောင်စုနိုင်ငံအဖြစ်သူတို့ပြန်လည်ရပ်တည်ပြီးတော့ကြော်ညာလိုက်တာဖြစ်တယ်ဒီအရာကိုကြည်ချင်းအဖြစ်ဒီရှင်မာကုအခန်းကြီး73ကလည်းခရစ်တော်ကကြိုတင်ပြောထားလေလူကာလရောက်လို့နေပြီဆိုရင်သင်္ဘောတဖန်ပင်နဲ့နိုင်ထားတယ်အခက်လက်တည်လို့ပြောပြီးတော့ဝေစားလာလို့ဆိုရင်လူကလာရောက်နေပြီဆိုတော့သူသိရတယ်လို့ပဲဆိုပြီးတော့သူပြောတယ်ပြန်ကြွလာဖို့ညည်းတဲ့ခါမှာလို့ပြောတယ်ဆိုတော့ဒီအရာဟာခိုင်မာတဲ့အထောက်အထားဖြစ်တယ်ကပ္ပနာကြီးလည်းဖြစ်တယ်ဣသရေလလူမျိုးတွေဟာယေရုရှလင်မြို့ကောင်းစားဖို့ရန်အတွက်ဆူတောင်းပါတိုင်းပြည်ဟိုဟာဖြစ်ဖို့ယေရုရှလင်မြို့ငြိမ်းချမ်းဖို့ရန်အတွက်ဆူတောင်းဖို့ရန်အတွက်ဖြစ်တယ်ဆိုပြီးတော့ဒန်နီဆန်နီကူမြောက်တော်ဆာလန်ကလည်းပြောထားပေးတာဖြစ်တယ်ဆိုတော့ယေရုရှလင်မြို့မငြိမ်းချမ်းမှုဆိုကပ္ပလည်းငြိမ်းချမ်းခြင်းမရှိဘူးเยรูซาเล็มမြို့ငိမ့်ချမ်းမှာကပါလည်းငိမ့်ချမ်းတာဖြစ်တယ်။စတောင်းခိုင်းတာဖြစ်တယ်။အဲဒါကြောင့်เยรูซาเล็มမြို့ငိမ့်ချမ်းဖို့ရအတွက်ဘာဖြစ်တယ်လဲဆိုတော့ဒံယေလတို့ကစာဆူတောင်းခဲ့တာဖြစ်တယ်။တကပါလုံးရဲ့ကောင်းကြီးကအဲဒီကစတာ။ဧဝံဂေလိပေကလာတယ်။အဲဒီကပဲလာတာ။ဒီဖယားကိုတိဖို့ရံအတွက်လည်းဒီဣသေလလိုမျိုးเยรูซาเล็มမြို့ကနေပဲစတာဖြစ်တယ်။တကယ့်ကိုပရောဖက်တီလည်းဒီကနေပို့ခဲ့တယ်ခရစ်တော်လူစာတီလာခံယူတာလည်းဒီကပဲကပါလုံးတကပါလုံးကိုကယ်တင်ခဲ့တဲ့နေရာကလည်းဒီနေရာပဲဖြစ်တယ်ဆိုတော့ဒီနေရာမှာအခုမငြိမ်းချမ်းဘူးကပါလည်းမငြိမ်းချမ်းဘူးဒီနေရာမှာငြိမ်းချမ်းနေခြင်းကပါလည်းငြိမ်းချမ်းမှာဖြစ်တယ်အဲ့ဒါကတော့ခရစ်တော်ကိုယ်တိုင်ကိုစုမဲ့ခြင်းဖြစ်တယ်ဒါကြောင့်တကယ်ကိုအမျှော်မြင်ရှိတဲ့ဝိညာဉ်ရေးရမှာနော်သူရှိတဲ့သူတွေကဣသရေလတွေကတော့သူတို့အစိုးရကတိတ်ပြီးတော့ဖယ်မလို့တော့ပေးမယ်။ဘုံမှာထူတန်းကြတယ်၊ဆူတောင်းပေးကြတယ်၊ဣသေလလူမျိုးတွေအတွက်အေဝံဂေလိလို့တဲ့အဖွဲ့တွေတတ်ရှိတယ်။ဆိုတော့သူတို့ကိုထောက်ပံ့နေဘုံမှာကောင်းကြီးလက်ခံစားတယ်လို့ဒီခရစ်တော်ကပြောမယ်လေ။ငါညီကိုတို့ကိုပြုစုတာဖြစ်တယ်၊ငါညီကိုတို့ကိုလှုပ်ကြွေးတာဖြစ်တယ်။အငယ်ဆုံးသောငါညီကိုတွေကိုရေတခွက်တိုက်တာပဲ။ငါရဲ့ငါကိုပြုဆိုတာဖြစ်တယ်အဲ့ဒီကြမ်းချက်ဟာတိုက်ရိုက်ရုံနဲ့ဆိုရင်ဣသေလလူမျိုးတွေဖြစ်တယ်သူကိုယ်ကြီးဆိုတာတခြားတွေ့ဝိုင်းဒီနောက်တစ်ချက်အနေနဲ့ကျွန်တော်တို့ယူတာဖြစ်တယ်အမှုတော်ဆောင်ရဲ့ယုံကြည်သူအချင်းချင်းဆိုတာကတိုက်ရိုက်အနေနဲ့ကျွန်တော်တို့အ ਨੇ ဖွင့်မယ်ဆိုရင်ဣသေလလူမျိုးတွေဖြစ်တယ်ဣသေလလူမျိုးတွေကိုအနည်းငယ်ဒီဆူတောင်းပေးပြီးတော့ထောက်ပံ့တဲ့နိုင်ငံပုဂ္ဂိုလ်ရေးရာမိသားစုလာကောင်းကြီးခံစားရတယ်ကောင်းကြီးကအဲ့ဒီမှာရှိတာဖြစ်တယ်။ဒါကိုဖယားကလည်းကျွန်တော်တို့တပားအမျိုးသားတွေကိုသူတို့ကတစ်စင်ပြန်လဲပြီးတော့သူ့ရဲ့မြတ်တာသူ့ရဲ့ရွေးကောက်ခြင်းကိုနားလည်သဘောပေါက်စေဖို့ရန်အတွက်ပုံရိပ်တစ်ခုအနေနဲ့ပြထားတာဖြစ်တယ်ဆိုတော့ကျွန်တော်တို့ပြန်နားလည်ရတယ်။ဒါကြောင့်ယေရုရှလင်မြို့အရာအရေးကြီးတယ်။ယေရုရှလင်မြို့ဣသေလတိုင်းနိုင်ငံပြန်လဲပြီးတော့မွေးဖွားနိုင်ခဲ့ပြီးဒီ prophet ပြုချက်ကမေလ15,948မှာပြီးဆုံးခဲ့ပြီးပြီ။ကျွန်တော်တို့နောက်ဆုံးတော့ကာလမှာရောက်နေချပေးတာဖြစ်တယ်။နံပါတ်4ယေရမိ23:8ဖြစ်တယ်။တို့ဖြစ်ရသောဘုရားမိတော်မူစီကာဣသေလမျိုးသားတို့ကိုတက္ကသိုလ်ပြည်မှလုံဆောင်သောသောတော်ဘုရားအသက်ရှင်တော်မူသည်ဟုသူ၍မချိန်ဆိုဘဲဣသေလမျိုးသားအစဉ်အဆက်တို့ကိုယောပြည်မှစ၍နေထုတ်ပူသောဣရှိတရားတို့ကိုဖို့ဆောင်သောသောရဘုရားအသက်ရှင်တော်မူသည်ဟူ၍ချိန်ဆိုရသောကာလသည်နောက်တစ်ဖန်ပြောင်းလဲပြီသူတို့သည်နေရင်ပြည်၌တစ်ဖန်နေရကြလိမ့်မည်ဆိုတော့အဲဒီကနေမြောက်ပြည်ဆိုတာကရုရှားဖြစ်ရုရှားနိုင်ငံကဣသေလလူမျိုးပြီးတော့တခြားနိုင်ငံကဣသေလလူမျိုးအမိမိပြန်လဲပြီးတော့တည်ထောင်တဲ့အချိန်ကလေးက free နဲ့ပြန်လာပို့ရတဲ့သူတို့ခေါ်လိုက်တာဖြစ်တယ်မြန်မာပြည်ကလည်းပြန်ကြတဲ့သူရှိတယ်ကပအရရကသူတို့တိုင်းနိုင်ငံပြန်လဲမွေးဖွားတဲ့အတွက်ကြောင့်အမိမိကိုဣသေလလူမျိုးတွေပြန်တဲ့အချိန်ရောက်ခဲ့တယ်။အဲ့ဒီအရာလည်းပြည်စုံမိသားဖြစ်တယ်။ဒီအရာလည်းပြည်စုံမိသားဖြစ်တယ်ပရိုဖက်ပြုချက်။နော်အဲ့တော့ဒါကြောင့်ကျွန်တော်တို့ဟာနောက်ဆုံးသောကာလတည်းကိုရောက်နေရဖြစ်တယ်။နောက်တစ်ချက်ကတော့ယေရုရှလင်မြို့ဟာ
အရင်တော့တပားမျိုးသားတွေလက်ထဲမှာရှိခဲ့တယ်။အုံဆုံးချင်းခံခဲ့ရတယ်။အခုကမခံရတော့ဘူးဆိုတဲ့အကြောင်းကိုရှင်လူက27 24ဇာလံ126ကဒီ prophet ပြောချင်းဖြစ်တယ်အဲ့ဒါကိုတစ်ချက်ပါနော်။ရှင်လူက27 24ဇာလံ126သူတို့ဒီဓာပေးပြဖြည့်စည်ခြင်းတို့ရောက်လိမ့်မည်အခြားသောပြည်အရရရရဖို့ဖန်တော်ကြလိမ့်မည်တပါးအမျိုးသားတို့သည်မိမိတို့အချိန်ကာလမပြည့်စုံပြီးတိုင်အောင်ယလစ်ရှင်တို့ကိုချင်းနဲ့နေကြလိမ့်မည်ပြီးတော့ဆာလံ126ကျွန်ုပ်ဒီလူပြင်းနိုင်နေသောဝန်ပိုခဲ့သူ၎င်းတိုးနိုင်နေသောဈေးခွက်ခဲ့သူ၎င်းဖြစ်ပါ၏ဟုတ်လားတရားနှစ်သက်ချောင်းသက်ချောင်းနော်ကောင်းရပြရဒီစီအုံတို့ကိုတီထောင်ပြီးဘုံတော်ကိုတင်စားတော်မူပြီဆိုတော့စီအုံမျိုးဆိုတာယေရုရှလင်မြို့ဖြစ်တယ်ဆိုတော့စီအုံမျိုးအကြောင်းလည်းကျွန်တော်တို့အီတလီလာကိုဖြစ်တယ်အင်မတန်မှဖျားကအလားပါဆုံးနေရာဖြစ်တတ်မှာထားတဲ့နေရာဖြစ်တယ်ယုံကြည်သူတွေကခွန်တာရင်တော့ရောက်တဲ့နေရာဖြစ်တယ်မွတ်စလင်ညီမမိုက်ကကိုရောက်တဲ့လူမျိုးပေါ့နော်ဖက်ရှင်နေနေဖြစ်တယ်အဲ့တော့ဒီ KSS ဆက်မှာတပါအမျိုးသားကြီးအုပ်ချုပ်ခြင်းခံခဲ့ရတဲ့ယေရုရှလင်မြို့အုပ်ဆိုးခြင်းခံခဲ့ရတဲ့ယေရုရှလင်မြို့ဖြစ်တယ်အခုကတော့ဣသေလလူမျိုးတွေကိုယ်တိုင်ကတပါအမျိုးသားရဲ့လက်ထဲမှာမရောက်တော့ဘူးသူတို့ကိုယ်တိုင်အုပ်ဆိုးနေတာဖြစ်တယ်ချွန်းချက်နေတဲ့တစ်ခုရှိရကဘာသာရေးချီကယုံမှဖြစ်တယ်ဘာသာရေးချီကယုံကတော့အထင်းမှာအဲ့ဒီနေရာမှာနေလေဒီမူဆလင်နဲ့ဒီယူတာပါလာဒီဖျားချောင်းကိစ္စတခုပဲဖြစ်တယ်ပါလာကြီးပဲဖြစ်တယ်နိုင်ငံကြီးအရာဥဒေလာမျိုးတွေရဲ့လက်ထဲမှာရှိတယ်အစိုးရကအုပ်စိုးထားတာဖြစ်တယ်တော်လေးကိုနော်6ရက် AD 80လနေ1969အထိဟာတပားအမျိုးသားတွေရဲ့လက်ထဲမှာတောက်လျှောက်ကြခဲ့တာဖြစ်တယ်ဒါပေမဲ့တပားအမျိုးသားတွေရဲ့အချိန်ပုံသွားပြီးတဲ့နောက်ပိုင်းမှာခရစ်တော်ကပြောထားတဲ့အတိုင်း6ရက်10ပွဲဆိုတာ6 World War ဆိုတာတော်တော်နာမည်ကြီးတယ်6နိုင်ငံကဣသေလလူတွေကိုဝိုင်းပြီးတော့စစ်တိုက်ပြီးတယ်နောက်ပိုင်းမှာဣသေလလူမျိုးတွေ6ရက်ထင်းနေဘုရားကြီးဆိုတော့အဖြစ်အောင်းနိုင်ပြီးတော့ယေရုရှလင်မြို့ကိုသူပြန်လည်ပြီးတော့ပင်ပိုင်နိုင်ခဲ့တယ်သူတို့ရဲ့လက်ထဲမှာပြန်ရောက်ခဲ့တယ်ပထမဦးဆုံးသောယေရုရှလင်မြို့အနောက်ဘက်ကအုတ်တရိုင်းမှာသူတို့ဘုရားရှိခိုးဆုတောင်းကြတဲ့ရက်ကလည်းအဲဒီ6ရက်10ပွဲအပြီး1969မှာဖြစ်တယ်အဲ့တော့တတော်လေးကိုဘုရားသခင်ရဲ့ prophet ပြုချက်ကဒီနံပါတ်5အချက်လည်းပြည့်စုံသွားပြီဖြစ်တယ်နောက်တစ်ချက်ကတော့နိုင်ငံတကာဆက်သွယ်ရေးကွန်ရက်အကြောင်းဖြစ်တယ်ဗျာဒိတ်17 3တစ်ချက်ဖတ်မယ်ခွန်ကနေ10ကိုတစ်ချက်ဖတ်မယ်ငါဤတတိကံငါဤတတိကံနပါကိုငါအခွင့်ပေးဘူးလူလူဒီချိုတဲ့ဝက်ကိုဝက်နဲ့အရက်တထောင်အရက်တထောင်နှစ်660ပန်းတော့ prophet ပြချလိုက်ပြီဟုတ်ပြီဒီခေါ်တို့လူဒီခေါ်နော်ဟုတ်တယ်ခေါ်မှာသူတို့ဒီတတိကံပြီးတော့အခါအနက်ဆုံးတော့ twin tier ကဆက်တော့တားရည်ဒီသူတို့ကိုစစ်တိုက်ရအောင်လိမ့်မယ်အသက်ခေါ်မယ်နော်ဟုတ်တယ်ခေါ်မှာ30 30ပြီနော်သူတို့တခင်ဒီလောကကားတိုင်းမှာအတိတ်ခံတော်မူသောအရက်ဒီဟူသောတုံးတုံဟူရဲ့၎င်းအကုဒုဟူရဲ့၎င်းအတွင်အနက်အဖြစ်ခေါ်တော်သောမြို့ကြီးလမ်း၌အလောင်းကောင်တို့ကြီးနေရကြလိမ့်မည်အတိတ်ဘာသာစကားကိုပြောတော်သူအမျိုးတွေတို့ကြီးသုံးရခွဲပတ်လုံးအလောင်းကောင်တို့ကိုမြင်ရ၍တကြိုချင်းကိုမြင်တတ်ကြလိမ့်မည်ဒီကြီးပုံမှန်နေတော့သူတို့ဒီထိုအလောင်းကောင်တို့ကိုမြင်တော့အခါဝမ်းမြောက်၍ပြုံးဝှေ့ခြင်းကိုပြုကြလိမ့်မည်တယောက်ကိုတယောက်လက်ဆောင်ပေးလိုက်ကြလိမ့်မည်အကြောင်းမူကားအချက်ကသူပရိုဖက်နှစ်ပါးတို့ကြီးမိကြီးပေါ်မှာနေတော့သူတို့ကိုပြင်းစွာနှောက်ချက်ညှင်းဆဲကြသည်ဟုငါအားပြောဆိုသည်သက်တည်ပန်နှစ်ပါးလို့ပြောထားတဲ့အရာကအမျိုးမျိုးပြောကြတယ်ထင်ကြီးပေးကြတယ်ပေါ့နော်ကျမ်းစာကဖော်ပြထားတဲ့ဒီပြတိစက်တိတစ်ခါလုံးပါတယ်တယောက်ကတော့မိုးမရွာအောင်ဆူတောင်းတယ်သူတို့ပြောတယ်တယောက်ကတော့ရေကိုသွေးဖြစ်အောင်ဟောဆူတောင်းတယ်သူနမိတ်လက်ခဏပြရတယ်သူဆိုတော့မောရှင်နဲ့အိန္ဒိယဖြစ်မယ်ဆိုပြီးတော့အများသောအဖြစ်ကတော့ခံယူကြတယ်အတိအကျကတော့ကျန်းစာကမောရှင်ဖြစ်တဲ့အိန္ဒိယဖြစ်တယ်လို့မပြောထားဘူးဖဲဝိုက်ပြီးတော့နားလည်ဖို့ကတော့အဲ့လိုဒီအိန္ဒိယနဲ့မောရှင်ဖြစ်မယ်ဆိုပြီးတော့တော်တော်များများခံယူကြတယ်သူတို့တင်ရောက်ကဘာဖြစ်မလဲဆိုတော့တက်တည်ခမယ်ပေးတန်ချီကာလမှာဖြစ်တယ်အီဝီဂီလီဟောမယ်အဲ့ဒီခါမှာ
ตายก็ตรุเนี่ยกูแตกไข่ปิ๊ดเอาไม่ตรุกูตัดมั้ยตัดปิ๊ดตรุอะลองโหตะคาเลยปิดท้าได้คามาสกาอติติပြောเลยฟาดาสกาอติติပြောเลยနိုင်ငံတကာကလူတွေကမြင်ရမယ်လို့ပြောတယ်အရင်တော့ကတော့မဖြစ်နိုင်ဘူးဒါပေမဲ့အခုခေတ်မှာဖြစ်နိုင်တယ် DVD ရှိနေပြီနိုင်ငံတကာကွန်ရက်အတွက်ဂျူတူတွေလွှတ်ကြတယ် satellite တွေရှိတဲ့ခါမှာအကုန်လုံးကအခုကဘာကနော်ချင်းချင်းလေးဖြစ်သွားတယ်ဒီမြန်မာပြည်မှာဖြစ်နေတဲ့အကြောင်းကုန်းလေးကောက်ခံလိုက်တာလည်းပါဖြစ်နေတယ်အခုသိရတယ်မိနစ်ပိုင်းအတွင်းနော်ဒီခါလေး information တွေအများများနဲ့ခေတ်ဖြစ်တဲ့ ID ခေတ်ဖြစ်တဲ့ internet ကွန်ရက်တွေနဲ့အကုန်လုံးဆက်သွယ်ရေးတွေကအင်မတာမများနဲ့ဗဒေါ်လေးကိုဖြစ်နေတဲ့ခါမှာခေတ်ကစင်ပစ်ဖြစ်နေပြီ prophet ပြုချက်ကပြည့်စုံဖို့ရန်အတွက်ဖြစ်တယ်ကျွန်တော်နောက်ဆုံးတော့ခေတ်မှာရောက်နေတာဖြစ်တယ်နောက်ဆုံးတော့မျိုးဆက်တွေဖြစ်တယ်ဆိုတော့ကျွန်တော်တို့ပြောလို့ရတယ်ဒါကြောင့်ခေတ်ကာလအင်မတာမနီးနေတာဖြစ်တယ်ဆိုတော့ကိုကျွန်တော်တို့ဟာစင်ပေါ်မှာရောက်နေတဲ့သူတွေဖြစ်တယ် stick set တွေကျွန်တော်တို့เนาะစင်ပေါ်မှာရောက်နေပြီတဲ့သူတွေဖြစ်တယ်ဒါတော့ဘယ်လိုပြင်ဆင်မလဲဆိုတော့ကျွန်တော်တို့အသက်တာမှာပြန်လဲပြီးတော့ပြင်ဆင်ဖို့ရအတွက်စင်ချင်ဖို့ဖြစ်တယ်နံပါတ်9ကလက်စားချင်းနေရများဖြစ်တယ်မသိ24 495ဒီဆက်လေးပေါ့နော်ဒီဆိုကတဲ့တင်လို့ကိုအဲဒီသူမြမသိဖြတ်စီချင်းရပြီကြတော့သူမြတော့သူတို့ကငါဒီခရစ်တော်ဖြစ်ယူဆိုတဲ့နိုင်တရားကိုဆောင်ပေါ်တာအဖြစ်ဟိုအညာလို့ကိုထိတ်ချတာလေဒီဆက်လေးတည်းရောဘုရားခရစ်တော်ဤအရာတော်တို့ကိုအရာတော်တို့သူနဲ့မိသားပရောဖက်တို့ဒီပေါ်လာ၍ရွေးချယ်တော်သူတို့ကိုပဲလေချားနိုင်တယ်လေချားတော့ကြီးစွာသောလက်တွေ့လက္ခဏာအပ်ဖွယ်သောအမှုတို့ကိုပြချလိုက်တယ်။ဟဲ့ဖျားချင်းနေပေါ်လာမယ်လို့ပြောတယ်။ခရစ်တော်လို့ပို့ခရစ်တော်ပါလို့ပြောတဲ့သူတွေလည်းပေါ်လာမယ်။လက်စားချင်းဆိုတဲ့နေရာမှာကျွန်တော်တို့လောကကြီးဟာလက်စားနေကြတာဖြစ်တယ်။အခုကုန်တိုက်တော့မလားလက်စားတာပဲတားလဲ။အခပြင်းနဲ့ဒီဝါဒမှာကြည်မလားထဲစားချင်းကြီးဖြစ်တယ်စီးပွားရေးမှာလားထဲစားနေကြတာဖြစ်တယ်တယောက်နဲ့တယောက်ထဲစားတယ်အသင်းတော်တွေမှာလည်းထဲစားနေတာလွဲမားတဲ့ဩဝါဒတွေပေါ်တယ်အသင်းတော်တွေပေါ်တယ်စာတန်ကိုးကွယ်တဲ့ထဲစားချင်းကြီးဒီလောကရဲ့ philosophy တသနာပေတည်းနော်လောကရဲ့နီး theory တွေအားလုံးကထဲစားချင်းကြီးဖြစ်တယ်ထဲကွက်တီဖြစ်တယ်ဖျားနဲ့ဝေးသွားအောင်ပြီးတော့အခု American ရှင်သုံးတဲ့ secular humanism ဆိုတဲ့လူသားဝါဒလူသားအတိတ်ကလူသားပမာဏဆိုပြီးဖျားကိုပေးဖယ်ထားတဲ့ခေတ်ဖြစ်နေတယ်။ဒါကဒီမိုကရေစီရဲ့အရင်ခံဖြစ်နေတယ်။လူသားဝါဒကိုလူသားကိုအတိတ်ကထားပြီးလူသားလည်းအတိတ်ကဆိုပြီးတော့ကျမ်းစာနဲ့ကလွဲတဲ့ထဲလွဲပြီးတော့ဖျားအထက်မှာလူကိုပဲထားပြီးတော့ဖြစ်ပြီးတော့တဖြည်းဖြည်းထိစားနေကြတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့အရာကိုဒီခေတ်ဟာခရစ်တော်ပြောတဲ့နောက်ဆုံးတော့နေ့ရဲ့ထိစားခြင်းဆိုတာဖြစ်တယ်။တချို့နိုင်ငံတွေမှာလည်းခရစ်တော်လို့ပြောပြီးတော့ရောက်နေတဲ့သူတွေရှိတယ်။လူသားတွေပါပဲခရစ်တော်ငါခရစ်တော်ဖြစ်တယ်ငါဟာဖခင်ဖြစ်တယ်ဆိုပြီးတော့ငါတို့ဟာဖခင်ပဲဆိုပြီးတော့ကျမ်းစာကလည်းပြောတယ်ဖခင်မင်းသင်တော့ဟာဖခင်များဖြစ်ကြတယ်လို့ပြောတယ်ငါလည်းဖခင်ပဲဆိုပြီးတော့เนาะတခါလည်းတချို့ဆိုလူချင်းချင်းကိုးကွယ်တာเนาะဖခင်ဆိုပြီးတော့ကိုးကွယ်ကြတယ်စာတန်ကလည်းထေစားချင်းကိုတိတ်ကြိုက်တာဖြစ်တယ်အာတာနဲ့အေဝကိုထေစားကလေးကအေဝကိုဖယားကဲ့သို့ဖြစ်မယ်ဆိုပြီးတော့ထည့်စားခဲ့တာဖြစ်တယ်အခုလည်းအဲ့လိုပဲချင်းမွန်ချင်းကိုပွဲချင်းပါလေဦးဆောင်ရဲ့ဦးဆောင်ရဲ့ကိုပဲချင်းမွန်ချင်းခံချင်းကြတော့တယ်ထည့်စားနေတာချင်းမွန်နေတာပဲဖယားကိုတော့ချင်းမြောက်တာပဲဒါပေမဲ့ကိုပါချင်းမြောက်ချင်းခံချင်းနဲ့မာနပေါ့နော်စိတ်ထည့်လာတယ်ဝင်လာတဲ့အခါမှာထည့်စားမှုတစ်ခုတက်တက်ဖြစ်လာတယ်အသိတော်မှရှိတဲ့အမှုတော်ဆောင်တွေကလည်းထည့်စားခြင်းတက်တက်ဖြစ်လာတယ်ထည့်စားဖို့ကိုအမြတ်ရဖို့ရအတွက်လှုပ်ရှားတဲ့သဘောမျိုးဖြစ်လာတဲ့အခါမှာယနေ့ရက်ကာလကြီးဟာဆိုးရုပ်တဲ့နေ့ရက်ကာလဖြစ်တယ်။ဖေစားချင်းနေ့ရက်များဆိုတဲ့အတိုင်းတကယ်မှနေတဲ့အရာဖြစ်တယ်။နေ့ရက်တကမှာတကယ်ကိုသိစာနဲ့အယိုးခံစိတ်နဲ့နော်ဖယားကိုချစ်တဲ့စိတ်နဲ့လှုပ်ဆောင်တဲ့သူဆိုတာနဲ့တစ်ထက်နဲ့လာတဲ့ရွှေလိုရှားတဲ့ခင်ဖြစ်တယ်။အဲဒါကြောင့်ကျွန်တော်တို့အသက်တာမှာတကယ်ကိုနော်ဖယားသခင်ကအားဆောင်ချင်းဖေစားမှုတွေကိုမတက်တဲ့ဘူးအရှိကိုအရှိတိုင်းကျွန်တော်တို့တူဝင်ချင်းကချင်းဖြစ်တတ်ဖြစ်တယ်။နံပါတ်၈ကတော့စာကောင်းပါချင်းနဲ့ကပ်ပေးဆိုင်ရောက်ချင်းဖြစ်တယ်။မာသဲ24ခုနှစ်ရှိကိုတယောက်ကကျေးဇူးပြုပတ်ပြီးပါ။ဒီတမျိုးနဲ့တမျိုးဟိုဒီတမျိုးနဲ့တမျိုးတဏ္ဍာန်နဲ့တဏ္ဍာန်ရံဖက်ပြုကြလိမ့်မယ်။အရေးရတော့နဲ့အစာကောင်းပါချင်းကာလနာများပြချင်းမြေကြီးတုံလုံးချင်းတို့ကြီးဖြစ်ကြလိမ့်မယ်။တို့အမှုရာတို့ဒီဒုက္ခဆင်းရဲခြင်းအစအဦးဖြစ်သည်။အ
ီနေရာမှာစစ်ပွဲဖြစ်တာရံဖဲပြူလာတော့ကျွန်တော်တို့ပြီးပြီเนาะဆိုအစာခေါင်းပါခြင်းနဲ့ကပေးဆိုင်ရောက်ခြင်းဆိုတာเนาะကာလနာလို့ပြောကပေးပေါ့เนาะဆိုတော့ယောဂာတွေကျွန်တော်တို့မသိတဲ့ယောဂာတွေအများကြီးပေါ်လာတယ်လို့ဒီမှာတော့ကျွန်တော်တို့အစာရေစာပေါများတယ်လို့ခံစားနေရတယ်တခြားနေရာမှာတနေ့တနေ့ကိုအစာမှလို့တည်တဲ့သူတွေမနေ့ကိုရှိတယ် Indianapolis မှာဆိုပုံတိုက်ရှိမှာပဲစာရကရှိမှာလာအနောင်ဩလေเนาะဒီလောက်ချမ်းသာတကားတဲ့လူချူတွေပဲအရွယ်ကလည်းကောင်းသေးတာပဲမိမတွေရောယောက်ျားတွေရောတကားတွေတောင်းပြီးတော့သူတို့လာနေရ credit တွေပြတ်တယ်စားဖို့တောက်ဖို့တော့မရှိတော့ဘူးလည်းတုံကုံအောင်ပြီးတော့နော်စံပါလေးချုပ်ပြီးတော့တကားတွေတောင်းသွားရတဲ့အစီအလီရောက်နေတယ်တရက်ထက်တရက်ပို့ပို့ပြီးတော့နော်အစာဟာရတွေခေါင်းပါလာတယ်ဘာဖြစ်လို့လဲဆိုတော့စစ်ပီးစီးပွားရေးတော့ချက်မှုနဲ့တော့လို့ဆိုတော့စစ်စစ်ရေးရာအတွက်အသုံးပြုကြတယ်ညားတဲ့အခါမှာနိုင်ငံရေးမှာစီးပွားရေးပိုင်းဆိုင်ရာအားနည်းပြီးတော့အခုဥပမာဆိုအမေရိကန်ကျွန်တော်တို့ဒီမြန်မာပြည်စွန့်နော်ဘတ်ဂျက်တွေအကုန်လုံးကစစ်အတွက်သွားတဲ့အခါမှာလုံးဝစီးပွားရေးအတွက်မငှက်ကွက်တော့တဲ့အခါမှာအစာကောင်းပါမှုဘုံစင်းလုံးတွေစီးချလာတယ်အစာကောင်းပါမှုနဲ့တခါလေကလိုက်လာတာကတော့ကပေးဆိုင်ရောက်ခြင်းဖြစ်တယ်ကာလနာပေးပါကြောက်ကရောက်တယ်ဆိုရင်အစာကောင်းပါခြင်းဆက်ဆံနေတာဖြစ်တယ်။အစာကောင်းပါတဲ့ကုံစင်းလုံးကြီးကြီးမားတယ်။အိမ်တမကိုရဖို့ခက်ခဲတယ်ဖြစ်တဲ့အခါမှာဘာလုပ်လာကြတယ်ဆိုတော့ရှိတဲ့ကုံစင်းစီးမှုတွေကအတူတူပါထည့်လာကြတယ်။အတူတူထည့်တယ်။ခရမ်းချင်းတီရောင်းနေသူကခရမ်းချင်းတီကိုဘယ်လိုလုပ်မလဲ။ကာပွန်တန်အောက်ဆန်ဖြန်ပြီးတော့အခါကြီးနေချင်းညာချင်းနဲ့အမျိုးစေးမှာသွားတင်စီဒီပါရီတို့ကျွန်တော်အင်တာနက်ပိုလစ်မှာလည်းအဲ့လိုပဲဒီမှာနိုင်ငံကြီးပဲဆိုပြီးတော့အခါကလေးကိုဟာတာဖြစ်နေတာပဲအရွတ်တီသွားဝဲတာအခါလေးဆေးလိုက်လို့ရှင်အယောင်တွေကနော်အဲ့ဒီအစင်းယောင်တွေကထွက်ထွက်လာတယ်လတ်ဆတ်နေတာပဲဒါပေမဲ့အယောင်တွေကဖြစ်တယ်တရက်လောက်နေရက်လောက်ဆေးကဝဲပြီးထားပြီးတော့ပြန်လုတ်ပြီးတိတ်ပြီးတော့မလတ်တော့ဖြစ်နေတယ်ဆိုတော့နောက်ဆုံးတော့ခေတ်ကာလဖြစ်နေတယ်ကပေးယောဂာနော်လူတွေက AIDS ယောဂာကိုကုနိုင်ပြီလို့ပြောတာပဲဘယ်သူဝင်ထိုင်လို့လဲအိမ်မတော်မှဆေးကြည့်တာဖြစ်တယ်တကယ်ကောရှိသလားဆိုတော့ကြားပဲကြားဖူးတာဖြစ်တယ်အားလုံးမသုံးနိုင်ဘူးတိချက်ပြင်းတဲ့ယောဂာတွေလည်းပေါ်နေတယ်ရက်ချင်းကိုတခါလေးနော်အတုံးယုံတိမ်စီတဲ့ယောဂာတွေပေါ်တယ်တတော်လေးကိုနော်ကျွန်တော်တို့ကျန်းစာပြည့်စုံနေတာဖြစ်တယ်ကျွန်တော်တို့ကနောက်ဆုံးသောခေတ်ကာလထဲမှာရောက်နေကြတဲ့မျိုးဆက်တွေဖြစ်တယ်ဆိုတာကိုသိဖို့ဖြစ်တယ်နဘာကိုအရောင်းလင်းတန်လို့ဖြစ်တယ်မသည်29 57ကိုဖတ်မယ်28နှစ်ကိုတစ်ချက်ဖတ်မယ်ချွတ်မြောက်ရ19 78ကိုဖတ်မယ်အရင်ကလည်းကျွန်တော်လေ့လာသွားတယ်ထင်တယ်နော်ငါတင်ဆိုတဲ့အရာကတော့ကျွန်တော်တို့ဖျားကဝိညာဉ်နာလေးနေတဲ့နောက်ပြသားတွေကိုတရီပေးတာဖြစ်တယ်ဟုတ်ကဲ့ဆိုတော့မသည်29 57 28နှစ်ကိုဖြစ်တယ်ကိုယ်ကဘယ်မှာနေကလကဒီအတက်ဆုံးမအောင်ဆုံးတယ်အောင်စုပ်ကိုလေမြေထုတ်ဒီစောင်းများလို့ဒီကိုယ်ပြကြတယ်မြေထုတ်တယ်ခရစ်တော်သင်ခံတဲ့ချိန်မှာတမ္ပူလေးကတော့ခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြစ်ခြင်းပြီးယုံကြည်လိုက်တယ်အဲ့ဒီငတိတန်ကိုတွေ့လို့ဒီမှာတော့ငတိတန်ကြာရောက်တာဖြစ်ပြီးတော့ဖရာကိုပဲအပြစ်တင်ကြတယ်မြည်ပွားကြတယ်နော်ကိုယ်ကမိကြီးဒီပြင်းစွာတုတ်ပြီးအကြောင်းကိုကထာဝရဘုရားရဲ့ကောင်းကျင်တမန်ဒီကောင်းကျင်ပုံမှာစင်လာပြီးတွင်းဝနိုင်ပိတ်တော်ကျောက်ကိုစိတ်ဆန်ပြီးပြီးသူဆောတော်ထိုင်နေဆိုတော့ခရစ်တော်ထမြောက်တဲ့ချိန်မှာလည်းညီကြီးလှုပ်တယ်သူဟာဖရာစစ်ဖရာမှန်ဖြစ်တယ်သူဟာအသက်ရှင်တဲ့ဖရာဖြစ်တယ်လောကကိုဘိုင်ဘအုပ်စိုးတဲ့ဖရာဖြစ်တယ်ဆိုတော့ပြရတာဖြစ်တယ်လူတွေတိကြဆမ်းမှာတိကြဆမ်းမှာအချက်ပေးနေရဖြစ်တယ်။ထောက်မြောက်ရ19 session တော်တော်ဖျားဒီမိရှင်လောရည်တိနာတော်ပေါ်သို့ဆင်းသက်တော်မူသောကြောင့်တတော်လုံးမိဘထွက်လေ၏မိဘသည်လည်းမိဘဤမိဘကဲ့သို့တက်၍တတော်လုံးပြင်းတော်လုပ်လေ၏ဆိုတော့မောရှင်ကတောင်ပေါ်မှာတက်သွားတဲ့အခါမှာအာဒီ sorry ဖျားဟာတောင်ပေါ်မှာဆင်းကြွလာတဲ့အခါမှာကြည့်ကြညီမသေးစီအာဒီညီထုတ်တယ်တုံထုတ်ပြီးတော့မလီလီထုတ်ပြီးတော့မီခိုမီနော်ဒီမီခိုညထားတယ်အခုတစ်ချိန်အဲ့ဒီတိနာတောင်ဆိုတာကဘာမှစိုက်တူးလို့မရတဲ့နေရာဘယ်လိုပြောမလဲကျွမ်းသွားတဲ့ပုံစံဖြစ်တယ်လို့ပြောတယ်အဲ့ဒီနေရာကဒ
ที่กงลุ่มยีตาหรือกาซากงลุ่มไอ้มาชีหารีก็แต่คราวนี้มีกับชวนลองตัวแต่หนูแม่แม่ชีวิตที่ได้ไปจานนี้อ่ะพี่มาตัวใหญ่สุดวิโรที่เดี๋ยวตัวกันตันเนี่ยมีอาชีพต่างท่าไปเลยแต่ข้ามันเป็นมูจูเล็บจิตตัดไอ้เนี่ยว่ะสุดหรอพยาเส้นจวักแค่เนี่ยพี่เต้แต่เราลูตาหรือกูตัวหาแต่เช่นเนี่ยพยาพยาเสพพยามาพี่เต้สุดหรอพยาตาละพี่เต้งั้นเห็นสุดเลยอย่างก็พยาตะคิเหนมิงเลขนาอยู่ชิดๆอยู่วินิญเมษิวินิญนาเนาะทูวีเลวีรอกานิเยตูรีตีผู้ยาด้วยหลุดตาဖြစ်တယ်အချိန်လုံးမပြေခဏခဏထုတ်နေတယ်ခစ်တော်ပြောသလိုအမတာမအချိန်ကြီးကနေပါပြီကျွန်တော်တို့နောက်ဆုံးတော့ကာလာတွေမှာရောက်နေတယ်ဆိုတာကိုတွေ့ရတယ်နောက်ဆုံးတစ်ချက်ကနောဤရဲ့နေရဲ့ကာလာညာဆိုပြီးတော့မာတင်24 36ပါမယ်36ကိုချက်ပါမယ်36ကို30ကိုသူအချိန်တိုင်းကအပေးပေးများမသိကောင်းတဲ့ဘာမှမသိနှာခင်းလို့တရားဒီသာတိတော်လေးဒီသာဒီဆောလာတော့ခါတော့ရင်းနဲ့ချက်နဲ့ဖြစ်တဲ့သူဖြစ်နေတယ်ဟဲ့တော့ရှိတော့ရင်းနေဟုတ်တယ်ရပြီအပွားဦးချမ်း65ကိုကျွန်တော်တို့ပြန်ထားမယ်နော်အေးရဲ့နေ့ရက်ကာလမှာဘယ်လိုဖြစ်တယ်လဲဆိုတော့ကျွန်တော်တို့ကြည့်ရအောင်ဒီဘောမှာတို့အပိတိဒုတိစိတ်နှလုံးအကျဉ်းအစီရှိတဲ့မြတ်တို့စီမကျက်စဉ်းရင်ကျင့်တက်ရှိတာတော့ဒါရပ်ပြတိမီလုံးညချီပေါ်မှာလူဟာအပြစ်ကြီးတယ်အပြစ်ပေးတာမဟုတ်ဘူးနော်အပြစ်ကြီးတယ်ပြီးတော့ဘာပြောလဲသူ့ရဲ့စိတ်နှလုံးအကျဉ်းအစီရှိတယ်မြတ်ချို့တော့ကျင့်တက်နေတာအစီမပြတ်နော်ဘာဖြစ်တယ်လဲဆုံးမြင့်ချင်းပက်ပက်ဖြစ်တယ်။ဗျာအတကုံဆိုးကြတယ်ကပ္ပဥတန်း6ဆိုမတရားတော့မေတ္တာအတိကနေချာနေနဲ့ကျွန်တော်တို့နေရတယ်။ကောင်းတဲ့ဓမ္မတွေကြဆင်းနေကောင်းတဲ့ဓမ္မတွေနဲ့ဆက်ဆံကြတယ်။တစ်ဖက်ကန်းခါလူတန်းလူလည်းရှိမှာဖြစ်တယ်။အိမတာမကိုတယောက်နဲ့တယောက်လူတွေနဲ့တတ်ကြတယ်။အိမတာမဆိုးနေရက်ခုနှစ်ရက်ကာလလည်းအဲ့ဒီတိုင်းပဲတရင်ကျွန်တော်တို့ဖွင့်လိုက်တာနဲ့နော်တရင်စာကောက်ကင်ပြီးတော့ဖတ်လိုက်တာနဲ့ပါရီတွေ့မလဲလူသားမှုဤမရင်းမှုဤပြန်ပေးဆွဲမှုဤနိုင်လို့စော်ကားခြင်းဤမိုးရေးစေဝါဆွဲခြင်းဤရောင်းဝယ်ဖောက်ကားခြင်းဤကလေးဤမိမ့်မာဤအနိုင်ကျင့်ခြင်းဤစော်ကားခြင်းဤအစိုးရအကျင့်ပြချစားခြင်းဤလူရဲ့အကျင့်စာရိကမကောင်းခြင်းဤနော်ယောက်ျားနဲ့ယောက်ျားမိမ့်မာနဲ့မိမ့်မာဆက်ဆံခြင်းဤဟိုမိုဆက်ချူလစ်တီဤအရာကိုစိုးညစ်နေတဲ့လောကကြီးဖြစ်ညပနေတဲ့အစင်မပြတ်ဆိုးညစ်ခြင်းတက်တက်ဖြစ်တယ်လို့ပြောထားတဲ့အတိုင်းအခုလည်းအဲ့ဒီအတိုင်းဖြစ်နေတာဖြစ်တယ်။အဲကြောင့်ကျွန်တော်တို့ကတကယ့်ကိုနောက်ဆုံးသောနေ့ရဲ့ကာလကြီးထဲမှာရောက်နေကြတဲ့သူတွေဖြစ်တယ်ဆိုတာကိုကျမ်းစာအထောက်အထား Prophet ပြုချက်တွေဟာစင်ချစ်ကိုလုံးပြည့်စုံနေတာဖြစ်တယ်ဆိုတာကိုကျွန်တော်တို့မြင်လို့မရနိုင်ဘူး။ဒါကြောင့်ကျွန်တော်တို့အသက်တာမှာပြင်ဆင်ပြီးတော့အသက်ရှင်ဖို့ဖခင်ကအလိုတော်ရှိတယ်။အသက်တာမှာမနေ့ပြန်လုပ်ဖို့ရအတွက်ရည်ရွယ်ချက်ထားရမယ်။မနေ့ပြင်ဆင်ရမယ်။မနေ့ဒါပေမဲ့ဖျားကြွလာဖို့ရအတွက်ခေတ်ကာလကျန်းစာ Prophet Future တက်ကုန်လုံးပြည့်စုံနေပြီဆိုတာသိပြီးတော့အစင်သင့်သောအသက်တာနေနဲ့အသက်ရှင်ဖို့ဖြစ်တယ်။အယုံကြည်သူတယောက်ကတော့ပြောတယ်ကျွန်မကတော့ကောင်းကင်မှာပဲဘာနာဆုတော့နေတဲ့လောကကြီးကအခြေမရွေးဘူးနော်။ဖြစ်တယ်ဆိုပြီးတော့သူကတက်တည်ခံလို့တော့ခွန်အားရတယ်ကျွန်တော်။တော့ကျွန်တော်တို့အသက်တာမှာကောင်းကင်မှာဘာနာဆုတတ်တဲ့သူတွေဖြစ်ဖို့ရန်အတွက်အရေးကြီးတယ်ကျွန်တော်တို့ဘဝအစစ်မှာဒီလောကမှာမဟုတ်ပါဘူး။ကောင်းကင်မှာပဲဖြစ်တယ်ကျွန်တော်တို့ဘဝကထာဝရနေရမယ့်ကာလကကောင်းကင်မှာဖြစ်တယ်။ဒီမှာခဏလေးလာရောက်နေထိုင်ကြတာဖြစ်တယ်။ကဘာကြီးလောကကြီးပင်လည်းပျက်စီးသွားမယ်။ပူအားကြီးပင်ပျက်စီးသွားမှာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့တို့တကွာလိုက်ဆိုပေးအောင်နော်။နောက်ဆုံးအနေနဲ့ဒီပြာတိကျမ်းအစ်စ်နှစ်ထဲကကျွန်တော်တို့ကျွန်တော်ရှေ့ကဖတ်သွားမယ်။စတိဖန်ဖတ်ခြင်းနဲ့မတရားတော်သူသည်မတရားတော်မတရားသည်ဖြစ်ပြုစီအောင်မတရားသည်ဖြစ်ပြုစီအောင်တော်သူသည်ပြုစီအောင်ညှို့စီအောင်ညှို့စီအောင်ဖြောင်းမတော်သူသည်ဖြောင်းမတော်ဖြောင်းမစီအောင်ဖြောင်းမစီအရှင်းတော်သူသည်အရှင်းတော်သူအရှင်းစီအောင်အရှင်းစီအောင်မာတိအထင်များလာမည်မာတိအထင်များမာတိအချိုးပြစ်ကိုဆောင်ခဲ့ပြီးခြင်းမည်မာတိအချိုးပြစ်ကိုဆောင်ခဲ့ပြီးခြင်းမည်လူအသီးသီးတို့အားလူအသီးသီးတို့အားအချင်းအတိုင်းမင်းတို့အချင်းအတိုင်းဆက်ပေးမည်ဆက်ပေးမာတိအာလဖာဖြစ်၏အာမေကဖြစ်ပြီအာမေကဖြစ်ပြီအိုးဆုံးတော်သူအိုးဆုံးတော်သူနောက်ဆုံးတော်သူဖြစ်ပြီနောက်ဆုံးတော်သူဖြစ်ပြီအစနဲ့ဆုံးတဲ့ဖြစ်ပြီအစနဲ့ဆုံးတဲ့ဖြစ်ပြီဘုရားသခင်ဟာအထင်မြင်လာမယ်လို့
ခရစ်တော်ကသူပြောထားတာဖြစ်တယ်။အစဖြစ်တယ်အဆုံးဖြစ်တယ်။သူဟာကျွန်တော်တို့ခိုးလို့ရကျွန်တော်တို့ရဲ့ဘဝအစ်စ်မှာခရစ်တော်ထဲမှာရှိတယ်။ကောင်းကင်မှာဖြစ်တယ်ဆိုတော့ကိုတည်ပြီးတော့ကျွန်တော်တို့ရင်ဆိုင်ဖို့ဖြစ်တယ်။ဒီ profit ပြုချက်တဲ့ကုံလုံးပြည့်စုံနေပြီ။နောက်ဆုံးပေါင်းနေတဲ့ကာလခရစ်တော်ကြွလာဖွယ်အတွက်အစဉ်သစ်ဖြစ်နေပြီ။လောကကြီးကဘာလို့ဒီလိုမျိုးဆိုတာတည်ပြီးတော့တက်တာမှာပြင်ဆင်ရအောင်ပြင်ဆင်ရအောင်တက်တာမှာဘုရားသခင်အလိုတော်မရှိတဲ့အသက်တာတွေကိုကျွန်တော်တို့ညှင်းဆာပြီးတော့ဘုရားအလိုတော်ကိုလက်ခံပြီးအသက်ရှင်အောင်။ဂါရင်ထန်းနဲ့ဘုရားရဲ့အလိုတော်တိုင်းအသက်ရှင်နေဆိုတာလွယ်တာတော့မဟုတ်ဘူးပြ။အကျဉ်းတော်လန်းလို့မာသဲခရစ်ကပြောထားတဲ့အတိုင်းတတော်လေးကိုတော့ခက်ခဲတယ်တခါတလေဒါတူမှာနော်ဟိုဘုရားတရားဖင်မှာတိတ်ပြီးတော့နော်စိတ်အားမထက်တာမှုအပြစ်တီးပဲလုပ်နေကြတဲ့အချိန်ကိုကနော်အတင်းကျွန်တော်အတင်းတော်ရဲ့လူတယောက်ကတော့ပြောတယ်လူဖြစ်ရတဲ့အခွင့်အရေးလူအခွင့်အရေးနည်းနည်းဆုံးရှုံးတယ်လို့ပဲနော်ခင်ဗျာဖြစ်ရတာခင်ဗျာဒီနော်တောက်တောက်ဆာဆာနဲ့ချက်တလူနေကြရတယ်ကိုကြတော့နော်လူလူလည်းမတော်မစားလူလည်းနေမနေပြန်နဲ့နော်ဒီလိုပဲနေရတာဖြစ်တယ်တချို့ကလည်းပြောတယ်အဲ့အတင်းတော်မှာတော့မပါနဲ့တဲ့တော့ပါလို့ရှင်တော်တော်လေးဖျားရှိခိုးချင်းနေပဲအချင်းကုန်ခိုင်းကုန်ပေါ်မယ်တဲ့သင်ရဲ့အချင်းတွေကဆိုပြီးတော့နော်အချင်းအလာရဲ့လေးကိုဟိုစနေနေ့လေးမနာရဘူးပေါ့ဖျားရှိခိုးတော့ရမနေ့ပိုင်းနဲ့အစားရှောင်စုတောင်းချင်းရှိတယ်ညနေပိုင်းကြတော့လည်းဝတ်ပြုခြင်းစံစာလေးလာချင်းရှိတယ်စံတီလေးမနေ့ပိုင်းကလည်းအော်ဖျားရှိခိုးရှိတယ်ညနေပိုင်းကလည်းဖျားရှိခိုးအင်တာနက်မှာအဲ့လိုသွားကြတယ်တင်းတော်လေးခမားများလေးတော့အတင်းတော်လေးမှာတော့မပါနဲ့တဲ့အချင်းကြီးအကုန်လုံးဝတ်ပြုချင်းမှာပဲသုံးပြုဖို့ရန်ထုတ်ဖြစ်နေပြီဆိုပြီးတော့ဒီမှာပဲအေးစေးနေကြတဲ့လောကကိုပဲ6ဆွဲလာမျိုးနေတဲ့သူတွေတအားများလာတဲ့ခရိယာတွေထဲမှာလဲ။ဒါကြောင့်ကျွန်တော်တို့အသက်တာမှာတခါတလေအထီးကျမှာဖြစ်တယ်။တခါတလေဘယ်သူမှမတော်ချင်နေလားမလျှောက်ချင်နေလားဖြစ်တယ်။ခရစ်တော်ကိုယ်တိုင်ဒုက္ခဆင်းရဲခံလျှောက်ခဲ့တယ်။သူလျှောက်ခဲ့တယ်လို့ပဲကျွန်တော်တို့လည်းလျှောက်ဖို့ရန်အတွက်သူလိုချင်တာဖြစ်တယ်။တခါတလေမဟုတ်မမမယ်ကဲ့ရဲ့ခြင်းဝေဖန်ခြင်းကိုခံရမယ်တခါတလေကျွန်တော်တို့လဲကြတဲ့ခြင်းကြီးရှိမယ်လဲကြခြင်းတဲ့ခြင်းစိတ်အားငယ်တဲ့ခြင်းကြီးရှိမယ်ဒါပေမဲ့ဘယ်သူပဲဘယ်လိုပဲရွေ့ရော်ရွေ့ရော်ကျွန်တော်တို့ဖယားနဲ့မကွာပဲနဲ့ဖယားနဲ့ကျွန်တော်တို့မှန်ကန်ပြီးတော့ဂါဒန်ကိုထမ်းပြီးတော့ဖို့ဖြစ်တယ်လေဝါဂါဒန်ကိုထမ်းပြီးတော့ကောင်းကင်ကိုဝန်ဖို့ရတယ်ဖယားကအခွင့်ပေးထားတာဖြစ်တယ်လေဝါဂါဒန်မပါရင်လည်းမရဘူးကဲတင်ချင်းရောက်ပြီးပြီဆိုပြီးတော့ချိန်ချင်းနေလို့လည်းမရပါဘူးကျွန်တော်တို့ယုံကြည်သူအသက်တာမှာဂါဒန်ထမ်းဖို့ပြောထားတာဖြစ်တယ်ကောင်းကင်နိုင်ငံရောက်တဲ့အထိထမ်းရမှာဖြစ်တယ်ဒါကြောင့်အရောက်စီတိုင်းရဲ့အသက်တာကိုအသက်တာကိုကျွန်တော်တို့ပြင်ဆင်ရအောင်အရင်တုန်းကပြောင်းလဲခါစားခြင်းနဲ့အခုချင်းဘယ်လိုလဲဖယားကိုချစ်တယ်လို့များလဲရွေရောပြီလားအားနေပြီလားဒါမှမဟုတ်အကြံညာနေရဲများပြီးတော့ဘုရားဖက်မှာအုံနှောင်းနဲ့စဉ်းစားတွေ့ချက်ပြီးတော့ဘုရားဖက်မှာရွေရောချင်နေပြီလားဘယ်လိုလဲစိတ်အားထက်သန်မှုအတွင်းနှလုံးသားတွေကဘုရားကိုစာငါမှုချစ်တဲ့စိတ်တွေရှိသေးသလားနှုံးချသေးသလားတံလဲပြီးတော့ကိုစမ်းစစ်ပြီးတော့ကိုယ့်ရဲ့တက်တာမှာစင်ချင်ဖို့ဖြစ်တဲ့ခရစ်တော်ကတော့ဘုရားရှင်ကနေပြောရတာကောင်းဆုံးပြည့်စုံပြီးတဲ့ဆုနာကိုရရပြီးစီပေါ်ပဲရရှိတယ်။ရောက်စီတိုင်းအတွက်ဒီစဉ်းစားစစ်ချက်